ရှင်းပါဒီလာယူလဲမနော်သူအချိန်ပိုင်းယူလို့ရတယ်တနေ့ကုန်ယူလို့ရတယ်အမြဲတမ်းယူလို့ရတယ်ဒီကတော့ကိုမပယ်တဲ့အနေနဲ့ပေါ့ရှင်းပါဒီလာကိုမပယ်တဲ့အနေနဲ့တနိုင်တဲ့လောက်ကြိုးစားပြီးတော့စောင့်ထိန်ဖို့ပေါ့ချက်ချင်းရတော့ထိနိုင်မှာတော့မဟုတ်ဘူးကြိုးစားရင်းနဲ့တဖြည်းဖြည်းနဲ့တော့ထိနိုင်သွားတာပေါ့အကျိုးတရားတွေကတော့အများကြီးရှိတယ်ပေါ့ရှင်းပါတီလာနဲ့ပတ်သက်ရင်တော့ကိုစောင့်နိုင်တယ်လားအကျိုးရတာများတာကိုစောင့်နေတယ်လို့ပေါ့မပယ်တယ်လို့အကျိုးရများတော့ပယ်တယ်လို့လည်းတိလာရဲ့အကျိုးတွေကိုမှမရဘူးပေါ့တိလာအကြောင်းတိတာတတ်မှုရှိရာစောင့်ထိန်တာလည်းတတ်မှုရှိရာအဲ့တော့ဘလောက်ပဲခက်ခက်ကြိုးစားပြီးတော့စောင့်ထိန်နေကိုယ်စိတ်နှဖျားချမ်းသာချမ်းသာ၍အလိုဆန္ဒကင်းအောင်ကျင့်ကြံအားထုတ်နိုင်ကြပါစေ Sami Dhammandra Nagi Sami Dhangandra Nagi Sami Dudiyambi Bhaudandra Nagi Sami Dudiyambi Dhammandra Nagi Sami Dudiyambi Dhangandra Nagi Sami Sami Tadayambi Dhammandra Nagi Sami Tadayambi Dhangandra Nagi Sami Thank you.
ချင်းကတမန္တကရဥပဒ္ဓသီလံတမန္တရိကံကတဝါပမတိနာတမ္ပတိတ။အာရတိသရှင်ယ28ရက်4လ2019ခုနှစ်တနင်္ဂနွေနေ့ကလောမြို့နယ်တာမန်ခန်းချေးရွာတာမန်ခန်းမွေရွာကျောင်းတရတရားစခန်းပွဲနေ9နာရီမှညနေ9နာရီထိတရားစက္ကံဆိုတော့ဒီမှာလည်းစက္ကံนี่ก็တော့ဖွင့်မူတာပဲပြီးရင်းနှီးပြီးတာပဲပေါ့တရားပွဲတို့တရားစက္ကံတို့တရားရိပ်တာတွေလည်းရှိတော့ကိုယ်နဲ့ပတ်သက်နေတဲ့အခါကျတော့ထိုက်တလောက်တော့တည်နာလည်ပြီးသားပေါ့အဲ့ဆိုနေနေစဉ်းစားပြီးတော့မှဖြည့်ကြည့်ပေါ့လူရင်းကပါလေတရားဒီတရားရဲ့အနှစ်သာရပေါ့လူရင်းကတရားပွဲတွေရဲ့တရားစခန်းတွေရဲ့တရားရိပ်တာတွေရဲ့လူရင်းကဘာဖြစ်အဓိကဘာကအဓိကဖြစ်ဘာအရေးကြီးဆုံးလဲပေါ့လွတ်လွတ်လပ်လပ်စဉ်းစားကြည့်ပေါ့နေရာကအဓိကလားနေရာကအဓိကဆိုရင်နေရာတိုင်းမှာလှုပ်လို့မရတော့အဲ့တော့နေရာတိုင်းမှာလှုပ်လို့ရနေတော့နေရာတိုင်းနဲ့ဆိုင်တော့နေရာတော့အဓိကမဟုတ်အဲ့တော့အချိန်ရောအဓိကအဲ့တော့ဘယ်နေ့ဆိုတာပေးရတဲ့အားလာတဲ့ရည်ဒီမအားတဲ့ရည်ဒီရုံးပေးရတဲ့ရုံးဖွင့်ရတဲ့အဲ့ဒါတွေကလည်းအဓိကတော့မဟုတ်ဘူးနေ့ဒီညတွေကလည်းအဓိကတော့မဟုတ်ဘူးဒါဆိုတော့အချိန်တိုင်းမှာတရားလို့ออกมาဆိုတော့အဲ့တော့အချိန်ကတော့
ဘယ်ချိန်ရပဲစစနေ့ရပဲစစညရပဲစစအဲ့ဒါတွေကတော့အဓိကတော့မဟုတ်နီလန်းကအဓိကနီလန်းကလည်းနီလန်းပေါင်းစုံသုံးနေတာဆိုတော့နီလန်းကလည်းအဓိကဆိုရင်နီလန်းတွေကအမျိုးမျိုးကွဲပြားနေစရာအကြောင်းမရှိတော့အဲ့တော့နီလန်းကလည်းအမျိုးမျိုးရှိနေတာကဒါနီလန်းကအဓိကမဟုတ်လို့ဒါပေမဲ့အဓိကကြတာကတော့မဇ္ဈိမပရိပဒအလေလန်းနဲ့တရားဤတော်မဂ္ဂင်လန်းဆိုတာကတော့ဒါအဓိကကတော့ဘယ်နည်းမှတော့အဓိကမဟုတ်ဘူးဘယ်နည်းပဲတုံတုံပေါ့မုဂုံမဟာစီလေဒီတဲအင်းစွန်းလွန်ဘယ်နည်းပဲတုံတုံအဓိကကြတာကတော့မဇ္ဈိမပရိပဒအလယ်လမ်းပေါ်ရောက်ဖို့တကြောင်ဒီတော့မဂ္ဂင်လမ်းပေါ်ရောက်ဖို့ဆိုရင်မှားလားမှန်လားအဲ့လမ်းပေါ်မရောက်ဘူးဆိုရင်တော့ဘုဂုံမှာပဲလမ်းဆုံးနေတယ်မဟာစီမှာပဲလမ်းဆုံးနေတယ်ဆုံးလုံးတဲ့အင်းမှာပဲလေဒီမှာပဲလမ်းဆုံးနေတယ်ဆိုရင်မှားလားမှန်လားလေဒီကဘုဂုတ်ကမဟာစီကမှားတာလားမှားတာဘာမှားတာအဲ့ဒီနီလမ်းမဆိုပြီးတော့မိုးကုတ်ကိုတရားလုံနေတာကမိုးကုတ်ကမိုးကုတ်တရားကမှားတာလားမိုးကုတ်မှတရားဆိုပြီးတော့မိုးကုတ်မှတရားဆိုတော့တရားကမှားမိုးကုတ်ဆရာတော်ဘုရားကြီးဟောတဲ့တရားမှာပြီးတဲ့နီလန်းမှာလမ်းဆုံးနေတာကမှားတာလားနီလန်းကမှားတာလားအဲ့ဒီလိုဒီတတ်မှတ်ချက်မှာတတ်မှတ်ချက်ကိုအဓိကထားနေတာပေါ့တတ်မှတ်ချက်ကိုစုပ်ကင်ထားတာကမှားပြီးတော့တတ်မှတ်ချက်ကမှားတာမဟုတ်ဘူးဘုဂုတ်ဆရာတော်ဘုရားကြီးဆိုတာလေဒါဘုရားတရားတန်ခါကိုကိုစားမပြုတ်ဘူးလားပြုပါတယ်ဗျာ။ရမဟာစီဆရာတော်ဆိုတာလည်းယန္တနာ၃ပါးကိုကိုစားပြုတာပဲ။ဆရာတော်ကြီးဟောတဲ့တရားတွေကလည်းဘုရားဟောတဲ့တရားကိုကိုစားပြုတာပဲ။အဲ့တော့မှားတာကတရားကမှားတာမဟုတ်ပဲနဲ့ဒီတရားမှဆိုတဲ့စုပ်ကိုင်မှုကအတိယူမှုစုပ်ကိုင်မှုကမှားတယ်အဲ့တော့ဒီလိုတရားတွေရှိနေတယ်လို့ဒီတရားနဲ့ပတ်သက်တဲ့အမှားတွေရောမရှိဘူးလားရစီရောတရားဟောတဲ့အခါကျတော့လေနီလန်းနေပြီးတဲ့အခါကျတော့လေဒီဟာတွေကတော့ဒီဖျားဟောတဲ့တရားတော်တွေဆရာတော်ကြီးတွေဟောကြားတဲ့တရားတော်တွေကိုယ်တိုင်ကြင်ကြာအထုတ်လို့ကိုယ်တိုင်ကြင်ကြာအထုတ်မှုအခြေခံပြီးတော့ဟောတဲ့တရားတွေပဲဖြစ်နေတဲ့အခါကျတော့
တော့ဖရာတရားတန်ခါနဲ့ပတ်သက်နေတဲ့အခါကျတော့ဒါဒီမှာအမှန်တရားရှိလားမရှိဘူးလားရှိပါတယ်ဒါတခြားဘာသာကိုအခြေခံပြီးဟောတဲ့တရားမဟုတ်ဘူးမဟာယာနကိုအခြေခံပြီးတော့ဟောတဲ့တရားလည်းမဟုတ်ဘူး။ဒါတရားဝါဒတရားတော်တွေဘုရားဟောတဲ့တရားတော်တွေတရားဝါဒဆရာတော်ကြီးတွေဟောတဲ့တရားကိုအခြေခံပြီးတော့မှဟောပြောတာမျိုးပေါ့။ပြီးတော့လက်တွေ့လိုက်နာကျင့်သုံးပြီးတော့မှလက်တွေ့လိုက်နာကျင့်သုံးမှုကိုအခြေခံပြီးတော့မှဟောတဲ့တရားမျိုးတော့တရားဟောတဲ့နေရာမှာလဲငါတရားဆိုပြီးတော့ငါဆိုပြီးတော့ကိုယ့်ကိုယ်ကိုအားကိုးပြီးတော့ကိုယ်ပိုင်ဆိုပြီးတော့စုပ်ကံပြီးတော့ဟောတာမျိုးမဟုတ်ပဲနဲ့ပေါ့ယောဂီတွေဘက်ကတော့စုပ်ကံမှုတွေရှိကြတာပေါ့လေဆရာတော်ဟောတဲ့တရားတော်မှမရှိဘူးမှဘာမှမဟုတ်ဘူးဆိုတော့ဘာမှမဟုတ်ဘူးလို့ဟောမှဖြစ်ုံပဲလို့ဟောမှသုံးယုံတက်တက်သုံးရမယ်လို့ဟောမှဒီလိုမျိုးစုပ်ကံမှုတွေကတော့ယောဂီတွေဘက်မှာရှိလားမရှိဘူးလားရှိပါတယ်ဟောတော့ဟောတာကမှားတာလားစုပ်ကံတာမှားလားစုပ်ကံလို့စုပ်ကံလို့မှားတယ်ဆိုတာကဘာကြောင့်မှားတယ်လို့ပြောအောင်လဲ။ဒါနားလည်မှုစစ်ဆေးလို့ရအောင်ပေါ့လေ။ဟိုမဟုတ်တာတွေစစ်ဆေးတာကတော့လွယ်တယ်။ကိုစစ်ချင်အောင်ရှောက်စစ်ဖို့ကတော့လွယ်တာပေါ့။ဒါကအကျိုးမမြအောင်ဒါကတော့စစ်ဆေးတဲ့နာအောင်စစ်စေးတတ်ဖို့မှန်မှန်ကန်ကန်စစ်စေးတတ်ဖို့ဘာနားမလဲပဲနဲ့ပစ္စည်းအတုအစစ်ပတ်စံအတုအစစ်စစ်စေးနေလဲကိုကိုယ်တိုင်းမှနားမလဲပဲနဲ့ထွက်လာတဲ့အဖြစ်ရလဲမှန်ကန်မှုမလွယ်ဘူးဒါမဖြစ်မနေစစ်စေးတဲ့နဲ့အမှားအမှန်ပေါ့ရမားရဆိုရင်ဘာကြောင့်မှားတယ်လို့ဘာကိုမှားတယ်လို့ပြောမလဲဘာကြောင့်ကိုမှားတယ်ထင်လို့မှားတာလားအဲ့တော့အတူစုပ်ကြိုင်တာမှားတယ်ဆိုရင်အမှန်တရားကပါလေနောက်တစ်ခုထပ်စဉ်းစားကြည့်အမှားကဒါမှားတယ်ဆိုရင်ဘာကမှန်လဲအတူစုပ်ကြိုင်တာကမှားရင်အမှန်တရားကအတိမယူပဲမဆုတ်ကြိုင်ပဲနဲ့သုံးယုံတက်တက်သုံးရင်မှန်တယ်အတိမယူဘူးမဆုတ်ကြိုင်ဘူးမသုံးဘူးဆိုရင်မှားတယ်မသုံးရင်တော့ပယ်တာဖြစ်သွားတော့မှားတယ်
ရတရားတန်ခါကိုအတိမယူဘူးမဆုတ်ကန်ဘူးအဖက်ကတုံးလည်းမတုံးဘူးအဲ့ဒါကျတော့ပယ်လိုက်တာဖြစ်သွားတုံးတော့တုံးတယ်အတိယူဆုတ်ကန်တယ်ဆိုရင်မှားလားမှန်လားမှားပါဘူးအဲ့တော့ဘာကြောင့်မှားတယ်လို့ဘာကြောင့်မှားတယ်ဘာကြောင့်မှားတာလဲဖယားကတခုခုရှိတယ်တယောက်ယောက်ရှိတယ်အတီယူလို့ရတယ်ဆုပ်ကင်လို့ရတယ်တခုခုတယောက်ရှိတယ်အတ္တရှိတယ်လို့ဟောလားမဟုတ်လားအတ္တဆုတ်ကင်လို့မရတဲ့တခုခုတရားမဟုတ်တဲ့အနတ္တရှိတယ်ဆိုတာဟောတာမဟုတ်လားအဲ့ခါကျတော့ဖះဟောကိုယ့်ကိုနားမလည်တော့မှဖះကတခုတရားရောက်အဖြစ်နဲ့အတ္တဆုတ်ကင်လို့ရတဲ့ရတာမရှိဘူးသူဟောကြတဲ့အတွက်တော့ဘုရားဟောတာကိုလက်ခံတယ်ဆိုရင်တစ်ဖက်ကအတိယူဆုတ်ကင်တစ်ခုခုရှိတယ်တယောက်ရှိတယ်ဆိုပြီးတော့အတိယူဆုတ်ကင်မှုအတိယူဆုတ်ကင်မှုတွေကဒါမှားတယ်လို့ပဲလက်ခံမှာမတရားလို့ဆိုတာကအဲ့တော့ဖះဟောကိုယုံကြည်ပြီးတော့လက်ခံပြီးတော့လက်တွေ့လိုက်နာကျင့်သုံးတာကဒါတရားလို့ဟုတ်လားမဟုတ်ဘူးလားရှင်းနေတယ်တရားသူကြီးတွေပြောတာကိုယုံကြည်လက်ခံပြီးတော့ဒါတရားဆွဲမယ်အနိုင်ရအောင်ကြိုးစားမယ်ဆိုရင်ဒါကကုလိုဖြစ်မလားအကုလိုဖြစ်မလားဒီလောကီအလုပ်တွေပေါ့လောကီအလုပ်တွေကကုလိုဖြစ်လောက်တာလားထုံနှန်းစင်လာအတိုင်းလောက်တော့ဒီလိုလောက်ရမယ်လို့တတ်မှတ်ထားလို့လောက်ကြတာပဲဒီလိုလောက်ရတာစွဲနေလို့လောက်ကြတာပဲဆိုတော့အဲ့ဒီလိုအလုပ်တွေဟိုစွန့်ပြီးတော့မှဒါတရားအားကိုးမယ်ဖရာတရားတန်ခါကိုယုံကြည်မယ်ပေါ့ပြီးတော့ဖရာရှင်ကျင့်စီခြင်းတဲ့အတိုင်းကျင့်ကြံအထုံမယ်အဲ့ဒါကြတော့ကုလိုဖြစ်မလားမဖြစ်ဘူးလားဒါလုံနေရင်ယုံကြည်နေရင်တရားကိုယုံတယ်ပြီးတော့လက်တွေ့လိုက်နာကျင့်သုံးတယ်ဆိုရင်ကုလိုဖြစ်မလားမဖြစ်ဘူးလားတရားကိုယုံတာမဟုတ်ဘဲနဲ့ကိုယုံပြီးတော့မှငါလုံရင်ဖြစ်တယ်ဆိုပြီးတော့ကိုယုံပြီးတော့ဒါနသီလဘာဝနာလုံရင်ကုလိုဖြစ်လားမဖြစ်ဘူးလားအကုလိုဖြစ်လားမဖြစ်ဘူးလားအကုလိုဖြစ်တယ်ကုလိုမဖြစ်ဘူးမနေ့တော့လုံရင်ဖြစ်တာပဲကောင်းတာလုံရင်ကုလိုမဖြစ်ဘူးလား
အဲ့တော့လှုပ်တာတော့လှူတယ်ကုလို့မဖြစ်ဘူးလားသီလစောင့်တယ်တရားထုတ်တယ်ကုလို့မဖြစ်ဘူးလားဒါပေမဲ့ကိုယ့်အကူကိုပြီးတော့ကိုယ့်ကိုယ်ကိုယုံကြည်ပြီးတော့လှုပ်တယ်ဆိုတော့ကိုယ်တွေသူတွေကရှိလားမရှိဘူးလားကိုယ်တွေသူတွေကအားကိုးစရာဟုတ်လားမဟုတ်ဘူးလားအဲ့တော့မရှိတဲ့ငါကိုအားကိုးတော့မှားလားမှန်လားအဲ့တော့ကိုအားကိုကိုပြီးတော့ကုလိုကောင်းမှုလုပ်တယ်ဆိုရင်ဒါကိုဆိုတာကတော့အများနာလေတဲ့ကိုပေါ့ဒီကိုခန္ဓာကြီးပေါ့ပညာတတ်ခြင်းတတ်မယ်ချမ်းသာခြင်းချမ်းသာမယ်ကျမ်းမာခြင်းကျမ်းမာမယ်ပေါ့ဒီကိုရဲ့ဘဝပေါ့ဒါကြီးကိုအားကိုးတာကြတော့အကုလိုဖြစ်တယ်မှားတယ်အဲ့ဒီမှာတော့အများမာတဲ့ထုံတဲ့စင်လားဟုတ်လားမဟုတ်ဘူးလားကိုမမာတာမဟုတ်တတ္တဝအနန္တကတော့ကိုကိုကိုအာကိုကြတာပဲအစိတ်ရှိရင်အစိတ်ပေါ့အဆွဲရှိရင်အဆွဲအသိဉာဏ်ရှိရင်အသိဉာဏ်အလဘရှိရင်အလဘအာကိုမယ်အဲ့လိုအာကိုတာကပြစ်မกินဘူးပေါ့အကုလို့ဆိုတာကအဲ့ဒီလိုလုံနေရင်လည်းမဆုံးဘူးပေါ့ဒါအကုရာအစ်မဟုတ်လို့မဟုတ်တာအဟုတ်လုံနေတော့ဒါလုံလို့မဆုံးဘူးအဲ့တော့လုံတာကတော့ကုလို့ဖြစ်တယ်ကောင်းတာလုံတာကတော့ဘဒူးလုံလို့ကုလို့ဖြစ်တယ်ဒါပေမဲ့တစ်ဖက်ကအကုလို့ဖြစ်တယ်ဆိုတာကတော့မရှိတာရှိလုတ်တဲ့သဘောပါနေလို့ငါမဟုတ်တာငါလုတ်နေလို့အကုလို့ဖြစ်တယ်အဲ့ဒါကြောင့်လုတ်တာကတော့ပေးရမလားမပေးရဘူးလားဒါနသီလဘာဝနာအလုပ်ကိုပဲခြင်းပဲရင်တော့ဘာလို့ပဲမလဲတခြားဘယ်အလုပ်ကိုပဲမလဲပဲခြင်းပဲတော့လောကီအလုပ်ပဲပဲရမှာပဋ္ဌာန်းရှာတာလေးပဲမယ်စီဝါအာကိုနေတာလေးဥပရိအာကိုနေတာလေးဒါတွေကတော့ပဲနိုင်ပဲရမှာတစ်ဖက်မှာကြတော့ဒီလောကီလုပ်တွေကိုကြတော့ပယ်နိုင်အောင်ကြိုးစားရမယ်ဒီတရားလုပ်ကြတော့အမြဲတမ်းလုပ်ဖို့လိုလားမလိုဘူးလားတော့တရားကုလို့လုပ်ကတော့မစွန့်အောင်စွန့်လိုက်ရင်မှားတယ်ကိုယ့်ရဲ့ကိုယ့်အကူကိုယ်တဲ့အမှားကိုတော့ပြပြနိုင်မှရာအများစုကအဲ့ဒါပဲဘယ်တော့ပဲကောင်းတာတွေလုံးလုံးလုံးရက်ကတော့ကောင်းတယ်ဒါပေမဲ့တစ်ဖက်ကကိုကိုကိုအာကိုနေတာကိုမဆွတ်လွတ်နိုင်တာကြတော့မှားတယ်ဒီကံကြတော့ကိုပြုတဲ့ဌာနကိုပဲဌာနပြုပြီးတော့ကိုပြုတဲ့ဌာနပဲကိုအားကိုးရမှာသီလစောင့်ပြီးတော့ကိုစောင့်တဲ့သီလပဲကိုအားကိုးရမှာတမထဥပဒနာတရားတွေပွားများပြီးတော့ကိုကျင့်တဲ့တမထပေါ့ကိုတမာတိပေါ့ကိုပညာပေါ့ကိုလှုပ်တဲ့အလုတ်ကောလှုပ်လို့ဖြစ်ပေါ်လာတဲ့ကုလိုကောင်းမှုတွေဒါတွေကတော့အားကိုးရာအစ်စ်ဟုတ်လားမဟုတ်ဘူးလားအဲ့ဆရာလည်းဒါတရားအားကိုးပြီးတော့လုပ်တယ်ဆိုတာက
ော့တရားဆိုတာမှန်မှန်ကန်ကန်နားလည်မှုမှန်ကန်နဲ့နားလည်မှုနဲ့မှန်ကန်နဲ့လုပ်ရအဲ့ဒါကတရားအဲ့တော့ဘုရားတရားတန်ခါနဲ့ပတ်သက်တဲ့ကိုယ့်ရဲ့နားလည်မှုပေါ့။နောက်ဘုရားတရားတန်ခါနဲ့ပတ်သက်တဲ့ကိုလုပ်နေတဲ့ကုသိုလ်ကောင်းမှုအခုလိုတရားဟောနေတဲ့အလုပ်ဒီလိုတရားဟောလို့ရရှိတဲ့ကောင်းကျိုးတွေတရားစက္ကန့်ဖွင့်တဲ့အလုပ်ဒီလိုစက္ကန့်ဖွင့်တဲ့အတွက်ဖြစ်ပေါ်တဲ့ကုသိုလ်တွေကိုယ်မှလည်းဖြစ်တယ်စက္ကန့်ဝင်တဲ့ရဟန်းရှင်လူယောဂီတွေမှလည်းဖြစ်တယ်ဝါဝန်ကူညီတဲ့လူတွေမှလည်းဖြစ်တယ်တရားစက္ကန့်တွေတရားရိပ်တာတွေဖွင့်လို့တရားရိပ်တာဖွင့်တဲ့အလုပ်ရစခန်းကြီးကတော့တောက်လျှောက်ဖွင့်နေတာမဖွင့်တော့ဘူးဆိုပြီးတော့ဝိုင်းကူတဲ့လူတွေကိုစိတ်ပြက်လို့ပဲဖြစ်ဖြစ်ပါလေ။တွေ့ကြုံရတဲ့အခက်အခဲတွေကြောင့်ပဲဖြစ်ဖြစ်မလုပ်တော့ဘူးဆိုပြီးတော့ယက်တန်ပလိုက်တယ်ဆိုရင်ဒါတရားကိုအားကိုးတာဟုတ်တယ်လားမဟုတ်ဘူးလား။အဲ့လုံနေမှာကိုနဲ့ဒီလုံနဲ့ပတ်သက်တဲ့လူတွေကဘလောက်ပဲမကောင်းမကောင်းခေကလာကြီးကဘလောက်ပဲဆူဆူဒီလိုလုပ်တဲ့အတွက်မကောင်းတာတွေဘလောက်ပဲဂျုံရဂျုံရပါလေ။ဒါတွေကကိုလုတ်ခဲတာတွေကိုပြန်ပြီးတော့ကျွေးဆာတာပဲ။ဒီလိုနားလည်မှုနဲ့ဒီလုတ်ကိုတော့ဆက်လုတ်နေတာဒီလိုနားလည်မှုဒီလိုနားလည်မှုကိုမစွန့်လွတ်ပဲနဲ့ပေါ့။ဒီလိုကောင်းမှုကုသိုလ်လုပ်တွေကိုဆက်လုတ်နေတာဒါကတရားအားကိုးပြီးတော့ပြုလုပ်တာဘယ်သူကမလုပ်စီကျင်တာ၄ဘယ်သူကအပြစ်ပြောတာ၄ဘယ်သူကမယုံကြည်တာ၄အဲ့ဒါတွေကိုစိတ်ထဲမှာမထားဘဲနဲ့ဒီလိုမှန်ကန်တဲ့နားလည်မှုနဲ့လောက်ရတဲ့ဟိုတာစိတ်ထဲမှာထားပြီးတော့ပြုလုပ်နေတာမျိုးပေါ့အဲ့ဒါတရားကိုတာကိုကိုလည်းစိတ်ထဲမှာမထားဘူးတခြားဘုရုမှလည်းမထားတော့ကိုဘာဖြစ်ဖြစ်တခြားလူတွေကဘာပြောပြောသူတို့ရောသူတို့ပြောတာတွေရောစိတ်ထဲမှာမထားဘူးဒီလိုနားလည်မှုနဲ့ဒီဇိုင်းမမှန်ပြုလုပ်နေတာတရားကိုပြီးတော့ပြစ်လောက်တာပါဆရာတော်သင်ပေးတာအဲ့ဒါပဲဆရာတော်လည်းအဲ့ဒီလိုပဲဒီလိုနားလည်မှုလေးကိုဘာနဲ့မှမလဲဘူးပေါ့ဒီအလုပ်ကိုဘယ်အလုပ်နဲ့မှမလဲဘူးလဲရင်တော့ရတာပေါ့အများစုကတော့လဲကြတာပဲ
ုလိုနဲ့ပတ်ဆံနဲ့လဲလိုက်တယ်ဟာမလုပ်တော့ဘူးပတ်ဆံတော့ရှာမယ်ဒါမှမဟုတ်လေဖရာတရားတန်ခါနဲ့မိသားစုနဲ့လဲလိုက်တယ်ဖရာတရားတန်ခါစိတ်ထဲမှာမထားတော့ဘူးမိသားစုပဲအရေးကြီးတယ်ဆိုပြီးတော့ကိုမိသားစုကိုပဲစိတ်ထဲမှာထားပြီးတော့မိသားစုအတွက်ပဲအလုပ်လုပ်တော့မယ်ဒါမှမဟုတ်ဆရာဝန်တွေစေဝါးတွေစိတ်ထဲမှာထားပြီးတော့အာဘာယောဂဖြစ်နေပြီစေကုရမယ်ဆိုပြီးတော့တရားကုတာကိုတရားကောင်းမှုကုတို့အလုပ်တွေကိုစွန့်လိုက်ကြတာများတယ်ဒါဆရာတော့အဓိကထားတာအဲ့ဒါပဲကိုလည်းမစွန့်ဘူးအများအများရဲ့ဆွတ်လွတ်တဲ့အမှားကိုလည်းပြင်ပေးတယ်ဒီလိုလုပ်တာအောင်မြင်တယ်မအောင်မြင်ဘူးဆိုတာကတော့ဒါတဘာတရားဣတာတွေတဘာတရားဣတာမှာယောဂီတွေများလာတာပေါ့ဣတာတွေများလာတာဝိုင်းလုံးမဲ့လူတွေများလာတာပေါ့ဒါလုပ်ရင်ဖြစ်တယ်ဆိုတာပြောတာဘဒူးလုပ်လို့ပဲဒီလိုလုပ်လို့ရတယ်ဒီလိုလုပ်တာကောင်းတယ်ဆိုတာကိုပြောလို့နားမလဲရင်လက်တွေ့နဲ့နားလည်းသဘောပေါက်လို့သင်ကြားပေးတာစကားနဲ့ရှင်းလို့မရတာကိုအလုံးနဲ့ရှင်းတာပြောလို့မရတာအရေးကိုမကြည့်ဘူးလက်တွေ့နဲ့ရှင်းတဲ့အခါကျတော့ပြောဆိုဆုံးမမရတာဒီအများကြီးပဲပေါ့ဥပဒေနဲ့ဆုံးမလို့မရတာဒီအေးတာမှာအများကြီးရှိတာပဲစေးနဲ့ကုလို့မရတာဒီအများကြီးရှိတယ်ဒါပေမဲ့ရိတ်တာမှာအပြောကိုအဓိကထားတာမို့လို့စကားနဲ့ရှင်းတာကိုအဓိကမထားတဲ့အခါကျတော့တော့စကားနဲ့ရှင်းမရတာကပြဿနာဘူးမဟုတ်ဘူးစကားနဲ့စကားကိုအဓိကထားရင်တော့ပြောမရတာကပြဿနာပဲဒီမှာလက်တွေ့ကောင်းမှုကုလို့ပြုလုပ်ခြင်းကိုအဓိကထားတဲ့အခါကျတော့အလုံးနဲ့ရှင်းတာဆိုတော့အခုလိုလက်တွေ့ကောင်းမှုကုလို့လုပ်တွေကိုလုပ်နေဘောပဲအဓိကပဲအဲ့တော့ရှင်းလို့မရဘူးဆိုတာအများအဖြစ်ကတော့ဟိုကောင်းမှုကုလို့အလုံးနဲ့ရှင်းတာမျိုးမဟုတ်ပဲနဲ့ဒီစကားနဲ့ဆုံးမပြီးတော့ရှင်းတာမျိုးပေါ့ပြီးတော့စေဝါနဲ့ဥပဒေတွေနဲ့ဖြည့်ရှင်းတာမျိုးပေါ့ဒါအများတုံးတဲ့နေပေါ့တရားနဲ့ရှင်းတယ်ဆိုတာကြတော့အများကနားလဲမလဲကြဘူးရှင်းလဲမရှင်းကြအောင်အဲ့အတွက်ဒီတရားနဲ့ရှင်းတာကိုပယ်ထားတဲ့အမှားပေါ့
တရားတော့လောက်ကြတယ်ဒါပေမဲ့တရားကိုအားကိုးတဲ့အပိုင်းကြတော့နေတယ်ဘူးလောက်တာကလည်းဟိုမီယိုဖလာဖြစ်နေလို့လောက်တာကများတယ်တရားကိုးဖို့ဆိုတာလေတစ်ဖက်မှာကိုအားကိုးကိုးတာကိုစွန့်မှန်ရလောကီအလုပ်တွေကိုဒါယာယီဆွတ်နိုင်မှာဒီကုလိုတရားအလုပ်ကိုယာယီအားကိုးလို့ရအဲ့တော့အလုတ်လုတ်နေဖို့ပဲအဓိကကြာတဘာတရားဟိတာရဲ့အင်အားကအလုတ်ပဲအာကိုတာကလည်းဒီလုတ်ရက်ပဲအာကိုတာဒီလိုမကောင်းမှုဆောင်ကောင်းမှုဆောင်ဖြစ်အောင်စိတ်ကိုထားဆိုတဲ့လုတ်ရက်တွေပဲခက်တဲ့အခါလဲခက်မယ်လွယ်တဲ့အခါလဲလွယ်မယ်တို့တယ်လူများခြင်းများမယ်နည်းခြင်းနည်းမယ်ဘယ်လိုပဲဖြစ်ဖြစ်အဓိကပြုတ်လုတ်ဖြစ်နေဖို့ပဲအလုတ်လုတ်နေဖို့ပဲဒါတို့တဲ့နိုင်ငံတွေမှာလည်းဒါအလုတ်လုတ်တယ်ဆိုတာကထုံနှန်းစင်လာအောင်ဖြစ်နေတာအလကားนี่เลยสรอกก็ช้าเลยไม่เป็ดลุ่นนี่ล่ะだめไอ้ลุ่นนี่ก็တော့ลกิลุ่นนี่အခုလုတ်တာတော့တရားလုတ漏อาเนี่ยตีสอดดาวตะชาบาဟုတ်တာမဟုတ်တာလောက်တာတော့မဟုတ်ဒီလိုတရားပွဲတရားစခန်းတရားရိပ်တာเนี่ยပတ်သက်တဲ့ကောင်းမှုကုတို့လုပ်တွေကိုပဲဒါနသီလဘာဝနာသီလသမာဓိပညာအလုပ်တွေကိုပဲကိုဒီဇိုင်းမှတ်မှတ်ပြည့်လုပ်တာလုံနိုင်သွားရင်အောင်မြင်မှုရရှိသွားတာတခါတလေမှလုံတာကတော့ဒါနားလည်တယ်လုံနိုင်ကြတယ်အခုကအဆက်မပြတ်ပြည့်လုံသွားတာ
အဲ့တော့ဒီလိုနားလဲတာရှိရဲ့နားမလဲတာရှိရဲ့ပေါ့အဲ့ဒီမှာအဲ့တော့အလုတ်ကိုအဓိကထားတာရှိတယ်နီလန်းနေနေရာတွေပုံကိုယ်တွေအချိန်တွေကိုအဓိကထားတာရှိတယ်အဲ့တော့အဲ့ဒီလိုမတူညီတဲ့အဓိကထားတာချင်းချင်းအားပြိုင်တာပဲဒါရိတ်တာအစ်စ်တွေဖွင့်နေဆိုလဲဒီလိုနားလေတာနဲ့ထုံနှန်းစင်လာအတိုင်းစုပ်ကြိုင်မှုတွေနဲ့ကောင်းမှုကုလို့ပြုလုပ်တာနဲ့လုံယုံတက်တက်လုပ်တာနဲ့အားပြိုင်တာပဲဒါနိုင်ငံသားကရိတ်တာတွေမှာလဲဒီပြိုင်ဆိုင်မှုပဲဒီလိုနားလေတဲ့လူရှိမှလဲပြိုင်လို့ရတာမရှိရင်တော့အချင်းချင်းမရှိရင်တော့ဒီလိုဓမ္မနဲ့အဓမ္မနဲ့ရှင်ပြိုင်မှုမရှိပဲနဲ့ဟိုနီးနဲ့ဒီနီးနဲ့ဟိုဆရာနဲ့ဒီဆရာနဲ့ငါနဲ့သူနဲ့ရှင်ပြိုင်မှုမျိုးပဲရှိမယ်အဲ့လိုရှင်ပြိုင်လို့အနိုင်ရတာကတော့ဒါရှိပြီးသားပဲဒီလိုလုပ်တာတော့ရှိပြီးသားအလုပ်ဒီလိုရရှိတဲ့အောင်မြင်မှုကတော့ရှိပြီးသားအောင်မြင်မှုအခုကဓမ္မနဲ့အဓမ္မနဲ့ရှင်ပြိုင်တာဆရာဘကလည်းဒါပဲခြံပြတာပဲဘယ်နေရာမှာပဲဖြစ်ဖြစ်ဘယ်လိုပြိဿနဲ့ပဲဖြစ်ဖြစ်ဘယ်လိုမျိုးဘယ်ဘာသာနဲ့ပဲပတ်သက်ဒီတရားပဲခြံဒီလိုမကောင်းမှုရှောင်ကောင်းမှုဆောင်ဖြစ်အောင်စိတ်ကိုထားဖို့ဆိုတဲ့အလုပ်ကိုပဲလုတ်တန်ကိုတင်ပေးတယ်လုတ်ခိုင်းတယ်လုတ်တဲ့နေရာမှာလဲဒီအလုတ်ကိုပဲအားကိုးပြီးလုတ်တန်အောင်ဒီလိုလုတ်နေတာကို့ဘဝပဲဆိုပြီးတော့နားလည်သွားအောင်လို့ဒါတန်ခါပိုင်းမှာလဲဒီတိုင်းပဲဒီလိုလက်ခံတာရှိတယ်လက်မခံတာရှိတယ်ဒါအပြိုင်မှုရှိတာပေါ့ဆရာတော်ကိုယ်တိုင်ယဟန်ဖြစ်တော့လဲဒီတိုင်းပဲကောင်းမှုကုလို့တော့လုပ်ကြတာပဲဒါပေမဲ့ကိုယ်ကကိုယ်ပြီးလုပ်တယ်ပုပ်ကိုအားကိုပြီးလုပ်တယ်ဖြစ်လာတဲ့ပြဿနာကိုလည်းကိုယ်ကကိုယ်ပြီးရှင်းမယ်ဥပဒေနဲ့ရှင်းမယ်တစ်ဖက်ကဒီလိုအလုံနဲ့ပဲရှင်းတယ်ဒီလိုလောက်တာပြည့်ပြည့်စုံတယ်ဆိုပြီးတော့ဒီလောက်ကိုပဲအဆက်မပြတ်လှုပ်သွားနိုင်အောင်ကြိုးစားတယ်တော့တဘာတရားတောင်တိဆောက်တာအဲ့ဒီလိုတိဆောက်တာအဓိကတခြားနည်းတွေတိဆောက်တာတွေရှိပေမဲ့ဒီတရားအားကိုးတာကိုအဓိကထားအလုံးနဲ့ပဲရှင်းသွားတော့နားမလည်တာရှိမယ်မိကုမေးတာကိုလက်ခံနေဖြေပေးတယ်ဒါပေမဲ့ဒီမေးဖြေရအဓိကမဟုတ်ဘူးလှုပ်လို့ဖြစ်တဲ့ပြဿနာလှုပ်မှပဲအလုံးနဲ့ရှင်းမှပဲဒ
တကယ်ရှင်းမှာဒါလက်တွေ့ချင်းကြာထုတ်လို့ဖြစ်တဲ့ပြဿနာကိုတကယ်ချင်းနေအောင်ကြိုးစားပြီးတော့ပြည်လည်အောင်ကြိုးစားအဲကြောင့်လဲဒါအမြဲတမ်းရိတ်တာဖွင့်တာဒါပေမဲ့မပြည့်မစုံပဲဖွင့်ရတာပဲမြန်မာနိုင်ငံအနေထားရတော့ဒါပေမဲ့မပြည့်စုံရာအနေပြည့်စုံတော့မပြည့်စုံတော့လဲမပြည့်စုံဘူးလို့ပဲဒီကောင်းမှုကုတို့လွတ်ရတာပဲလူကြီးလူကြီးနဲ့မှလိုအပ်တဲ့နေရာတွေအဆောင်တွေရေတွေမီးတွေယောဂီတွေတရားပြဆရာတွေအဲ့ဒါတွေပြည့်စုံသွားတာပေါ့ဒီနည်းကတော့ဒါအပြစ်ကင်းတာပေါ့လေတော့ဒါဝဲဒီဇိုင်းမမတ်ချပြတော့ဒီလိုလုပ်တာကတဘာတရားဤတိုင်းနီးလန်းလို့ဖြစ်လာတရားကိုရဆရာလည်းစိတ်ချလို့တနည်းအားဖြင့်ကိုယ့်ကိုယ်ကိုအားကိုးလို့မရတာလဲပါတယ်အဲ့တော့လှုပ်ဖို့ပဲဘယ်သူပဲဖြစ်ဖြစ်ပေါ့လှုပ်ရင်းလှုပ်ရင်းနဲ့ပဲတကယ်လှုပ်သွားနိုင်ရင်ပြီးသွားတာပဲကိုယ်တည်းရအဓိကမကြောက်ကိုကျမ်းမာရအဓိကမကြောက်ကိုဘွားကလူပဲဖြစ်ဖြစ်ဘုန်းကြီးလားရှင်ပဲဖြစ်ဖြစ်အဲ့ဒါကအဓိကကြတာတော့မဟုတ်တော့ကိုဘွားကဘလို့သုံးတယ်လဲဆိုတာကပဲအဓိကကြာလေလားတော့ရင်ဖြစ်နိုင်ပြန်ထင်လားတမရပြန်ပါဒါတော့အမားပြင်းတဲ့အလုပ်ပေါ့ဘယ်နီလန်းမှဘယ်ဆရာမမှဘယ်ရိတ်တာမှဒီလိုမျိုးမှားနေတဲ့အမားတွေကယောဂီအများစုနဲ့စိုင်တယ်အဲ့ဒီအမားကိုပြုပြင်ဖို့အဓိကထားတာပေါ့အများမှားတယ်လို့လိုက်မှားတာကိုအစားတော့လေမှားမှာပေါ့လေပြင်လို့မရတော့လေဘယ်တတ်နိုင်ပါ့မလဲဟိုအများနည်းတူကျင့်ရတာပေါ့ဒါဆရာတော်လည်းဒီလိုပဲကျင့်ခဲ့ရတာပဲဟိုကဘာမှအစားဆိုတော့ဒီလိုပဲစားရတာပေါ့ဘာမှမတတ်မှာတော့အမမကင်းလဲဒါလှုပ်ဖြစ်နေဖို့ပဲကြိုးစားရတာနောက်တစ်စင်းတက်တော့မှဒါလည်းမဟုတ်သေးဘူးဆိုတာကိုလက်ခံပြီးတော့ဒီလှုပ်ယုံတက်တက်ဖြစ်အောင်လွတ်လွတ်လပ်လပ်လှုပ်တတ်သွားအောင်ကြိုးစားရအောင်လှုပ်နေဖို့ကအဓိကပါဒီလိုပြောဟောတာကိုနားမလည်တာတွေအများကြီးပဲကြုံရတယ်။ဒါပေမဲ့ဆရာတို့ကပြောဟောတာပဲ။ဒါတချို့ကနားမလည်လို့လည်းမကောက်လက်ကိုမခံဘူး။မှားပါတယ်ဆိုပြီးတော့ဟိုအပြစ်ပြောတာလည်းခံရတာပဲ။ဒါလည်းသူလည်းသူနားလည်တဲ့တရားကိုသူနားလည်တဲ့တရားကိုမစွန့်မဲနဲ့ကျင့်သုံးတယ်လို့ပေါ့။ဆရာတို့ကလည်းကိုနားလေတဲ့တရားကိုမစွန့်မင်းနဲ့ကျင့်သုံးတာပဲ။တော့သူလည်းသူ့လို့သူလို့တာပဲဆိုပြီးကိုလည်းကိုလို့ပို့လို့တယ်။ဟိုသူကတော့မှဒီလိုလှုပ်သေးတယ်ဆိုရင်ကိုကပို့လို့ရမှာပေါ့။
ဆိုတာမှားနေတာလားမပြည့်စုံတာတော့မှဟိုကအပြည့်ပြင်းလုတ်သေးတယ်ဆိုရင်ပြည့်စုံတဲ့နီလန်ကိုပို့ပြီးတော့ပြည့်ပြင်းပြင်းကျင့်နိုင်ရမယ်ပေါ့မပြည့်စုံတဲ့နီလန်နေတော့မှတကယ်အကြီးအကျယ်ဖြန့်ချီတယ်ဆိုရင်ပြည့်စုံတာကိုပို့ပြီးတော့ဖြန့်ချီနိုင်ရမယ်ဆိုတဲ့နားလည်မှုပေါ့လုတ်ရင်ဖြစ်တယ်ဆိုတာမဟုတ်တာလုတ်လည်းဖြစ်တယ်ဆိုတော့ဟုတ်တာမှမလို့ရင်မဟုတ်တာရင်လှုပ်ဖြစ်နေမှာဆိုတော့အဲ့ဟုတ်တာကိုလှုပ်လို့အောင်မြင်မှုမရဘူးဆိုရင်တော့လွယ်လွယ်နဲ့မရဘူးဆိုရင်တော့မဟုတ်တာရင်မလှုပ်ဖြစ်စေဖို့ဟုတ်တာကိုလှုပ်နေရမယ်ဆိုတော့မဟုတ်တာရင်နားမထောင်ဖြစ်စေဖို့ဟုတ်တာကိုနားမလည်လဲနားထောင်နေရမယ်ဆိုတော့အမှန်တရားပေါ့ဒါတိတ်ပြီးတော့လောဘကြီးနေတော့အဆင်မပြေဘူးပေါ့ကိုယ်အလကားလူချင်းနေတော့မရဘူးပေါ့အနာမခံနိုင်တော့မရဘူးပေါ့လောဘကြီးတာလည်းထုံနှဲစင်လာဖြစ်နေတဲ့အခါကျတော့ဟောလို့ရေအကောင်းဆုံးပဲဖြစ်ချင်နေတာပါမပြည့်စုံတာကိုလက်မခံနိုင်ဘူးဖြစ်နေတာပါအဲ့ဒါလည်းဒါဆုတ်ကံမျိုးပါတယ်တရားကြတော့မပြည့်စုံတာပြည့်စုံတာရှိတယ်လို့မပြည့်စုံတာလည်းရှိမှာပဲကြီးကျယ်ခန္ဓာဓာတ်တွေရှိတယ်လို့မကြီးကျယ်တာတွေလည်းရှိမှာပဲဒါကိုလက်ခံပြီးတော့ကုလိုဖြစ်အောင်အသုံးချတတ်ဖို့အဓိကထားတာကိုလှုပ်ချင်တယ်လို့ပဲလှုပ်မယ်ဆိုပြီးတော့အကောင်းဆုံးလှုပ်ဖို့ပဲအဓိကထားနေတာရှိတယ်ရိတ်တာကကြတော့အများစုကိုစားပြတော့အကောင်းဆုံးဆိုတာဘလို့မှချက်ချင်းတော့မလုံနိုင်အဲ့တော့အများနဲ့ပတ်သက်ပြီးပြုလုပ်တာဖြစ်တဲ့အတွက်လုံလို့ရတဲ့လောက်လုံမယ်ဆိုတဲ့ဒါလျှော့စည်းနဲ့လုံတာကိုယ့်ရဲ့လောဘကိုလျှော့လိုက်တယ်အကောင်းဆုံးမှဆိုတဲ့လောဘကြီးနေတာကိုစွန့်ပြီးတော့လုံရင်းလုံရင်းနဲ့မှလုံလို့ရတယ်လို့လုံရင်းနဲ့မှနောက်အကောင်းဆုံးဖြစ်အောင်လုပ်မယ်ဒီနီလန်းပေါ့ဒါဆိုအဖွဲစည်းဆိုတာကိုကမသိရင်မှားတာပဲကိုကလူတွေကလူတယောက်ဖြစ်ပြီးတော့ကိုယ့်အကြောင်းပဲသိပြီးလူတွေအများစုရဲ့အကြောင်းမသိတာလည်းမှားတာပဲအဲ့တော့ကိုကလူအဖွဲစည်းတွေကလူတယောက်ဖြစ်ပြီးတော့အဖွဲ့အစည်းအကြောင်းမသိတာလဲမှားတာအဖွဲ့အစည်းတို့အပြစ်မြင်နေတာလဲမှားတာပဲအဲ့တော့မတုံ့တက်တာပေါ့များတာကိုကောင်းတယ်ထင်နေလဲမှားတာပဲပေါ့ဆရာတို့လည်းငယ်တော့ကဟိုမိသားစုအများကြီးဆိုရင်ကွာ
မြဲတာတဲ့ဆိုင်များတာကောင်းတယ်လို့ထင်တာပါလေ။ဘာလို့ဆိုများတော့အင်အားတောင့်တယ်ပေါ့။မိသားစုအများကြီးဆိုတော့တောင်းတောင်းဘာလို့မှဒုက္ခမပေးရဘူးပေါ့ဒီလိုထင်တာပေါ့။မိသားစုကနည်းတယ်ဆိုရင်ကိုတယောက်တည်းဆိုအနိုင်ကျင့်ခံရမယ်ပေါ့။ဒီလိုမျိုးထင်တာပေါ့။ဒါပေမဲ့တကယ်တရားထုတ်တဲ့အခါကျတော့တိတဲ့တိရတယောက်ထဲတော်မှာတတမတ်ထဲမဟုတ်ဘူးဆိုတော့သဘောပေါက်လာတော့လူအများကြီးရှိလဲတယောက်တစ်ပေါက်ပဲဆိုတော့ဒါသဘောပေါက်လာတာပဲအဲ့တော့အရေးအတွက်ကအဓိကမဟုတ်ဘူးဆိုတော့သဘောပေါက်လာတာပဲဒါကတော့အရေးအတွက်များတာပဲသိတယ်တဖက်ကစီလုံးညီညွတ်မှုမရှိတာကိုမသိဘူးနည်းနည်းများများတော့အတုံးချတတ်ဖို့အဓိကပဲဆိုတာကိုနားမလည်ဘူးအသက်ကြီးကြီးငယ်ငယ်အတုံးချတတ်ဖို့အဓိကပဲဘယ်လိုသုံးတယ်လဲဆိုတာကအဓိကပဲဆိုတာကိုတရားလုံးတော့မှသဘောပေါက်တာအဲ့တော့သဘောပေါက်တော့အများအောင်လဲအဲ့ဒီလိုသင်မိတာအသက်ကြီးတဲ့လူတွေကိုလူလောကထဲမှာသုံးလို့မရတာတွေကိုလူသားတွေကတော့ကိုယ်အကူကိုကြတာဆိုတော့မပြည့်စုံဘူးပေါ့ယောဂီဘဝဆိုတာကြတော့တရားအကူတာဖရာတရားတန်ကအာကူတာဆိုတော့ပြည့်စုံတယ်ပြည့်စုံတော့ဘာပဲကိုအသက်ကြီးတာဖြစ်ဖြစ်ငယ်တာပဲဖြစ်ဖြစ်ပညာတတ်တာဖြစ်မတတ်တာပဲဖြစ်ဖြစ်စင်ရတာပဲဖြစ်ချမ်းသာတာပဲဖြစ်ဖြစ်အထီးကျန်တာပဲဖြစ်ဖြစ်မကျန်တာပဲဖြစ်ဖြစ်ဒါတွေကိုဒါတွေကအဓိကမဟုတ်ပဲနဲ့ဒါတွေကိုကုလို့ဖြစ်အောင်တိလသမารီပညာအလုပ်အတွက်အတုံးချဖို့အဓိကပဲဆိုတာကိုဒါလက်တွေ့လုပ်ကြည့်တော့သဘောပေါက်လာတာ ਨੇ အများအောင်လည်းအဲ့ဒီလိုသင်ပေးတာကြည့်လို့မှုအကြောင်းတရားကအဓိကအကျိုးတရားအဓိကမဟုတ်ဘူးအကြောင်းပြောင်းရင်အကျိုးပြောင်းသွားမယ်ဆိုတာကိုနားလည်တာဒါကတော့ယောမရောက်ယောမလို့ကျင့်ဆိုတော့အကျိုးတရားကိုအဓိကထားဘယ်နေရာဆိုတဲ့တတ်မှတ်ချက်ကိုအဓိကထားအသက်ငယ်တယ်ကြီးတယ်ဆိုတဲ့တတ်မှတ်ချက်ကိုအဓိကထားပညာတတ်တယ်မတတ်ဘူးဆိုတဲ့အကျိုးတရားကိုအဓိကထားပြီးအလုပ်လုပ်တာလောကီကလောကုတ္တရာလောက်ကြတော့တကယ်တန်မိုးရှိတဲ့လောက်ကြတော့လောက်ရက်ကိုပဲအဓိကထားလောက်တဲ့ပုံကိုယ်ကြီးအချိန်နေနေရာတွေအခြေအနေတွေကအဓိကမဟုတ်ဘလောက်ကြာတာအဓိကမဟုတ်ကြာကြာလောက်လေလေကုလိုများများရလေနေပဲအဲကြောင့်အမြဲတမ်းရိတ်တာဖွင့်တာတော့အမြဲတမ်းဖွင့်နေတည်းပြေပေါ့အဆိုင်ဘုတ်ပဲမဟုတ်ဘူးတကယ်လဲလာမြလက်ခံပြီးတော့အကူညီလိုရင်ပေးလိုက်တာပဲအကူညီလာပေးရင်လည်းယူလိုက်တာပဲအဲဆိုအကူညီခြင်းတိုင်းလဲကူညီလို့မရအောင်
မာမာနာနေနေဆိုရင်သူများကူညီတာလက်မခံနိုင်ဘူးအဲ့တော့အဖွဲ့အစည်းတစ်ခုပေါ့ဖွဲ့စည်းတယ်ဆိုတာလေတမင်တကာဖွဲ့တာမဟုတ်လုံရင်းလုံရင်းနဲ့သူကနဲ့သူအဖွဲ့ဖြစ်သွားတာတွားရင်းနဲ့လမ်းဖြစ်သွားတယ်လမ်းတမင်တကာဖောက်တာမဟုတ်လမ်းဖောက်ယုံနေတော့လမ်းဖောက်တာတဲ့တရားလုပ်တာကုတုရတယ်အဖွဲ့ဖွဲ့လို့ကုတုမရကောင်းမှုကုတုတွေလုံရင်းလုံရင်းနဲ့သူကနဲ့သူလှုပ်တဲ့လူများလာလို့အဖွဲ့ဖြစ်သွားတာမျိုးပေါ့တမင်တကာကြီးဖွဲ့စည်းထားရင်တမင်တကာကြီးပြန်ဖြတ်တာခံရမယ်တမင်လှုပ်ထားရင်တမင်ပြန်ဖြတ်လို့ရတယ်တမင်လှုပ်ယူထားတာမဟုတ်တော့မရမကဖြတ်လို့လည်းမရအောင်တမင်ကတိဆောက်ထားရင်တော့တစ်ဖက်ကလည်းတမင်ကပြန်ဖြတ်တာကိုခံရနိုင်တယ်တမင်လှုပ်ယူတာမျိုးမဟုတ်ဘဲနဲ့ကောင်းတာလှုပ်လို့ကောင်းတာဖြစ်တယ်ဆိုတာကြတော့လှုပ်ရက်တွေကိုအဓိကထားလို့ဖြစ်ပေါ်လာတဲ့ဖြစ်ချိန်တန်လို့ဖြစ်လာတဲ့ကောင်းကျိုးတွေကြတော့တငါငါနဲ့ဖြတ်လို့မရအောင ဒီလိုနားလည်မှုပေါ့ဒီလိုလောက်ရက်ပေါ့အဲ့ဒါကိုဖြန့်ချီတာပဲနားလည်အောင်ဟောကြားတယ်လက်တွေ့လည်းလှုပ်ဖြစ်သွားအောင်လို့ဒီလိုတရားစခန်းကြီးရိတ်တာကြီးဖွင့်တယ်အဲ့တော့အခုလိုမျိုးတရားစခန်းဖွင့်တော့အဓိကကအလုတ်ပဲလုတ်နေဖို့ပဲလုတ်တဲ့ပုံကအဓိကမဟုတ်လုတ်တဲ့နေရာကအဓိကမဟုတ်ဘူးနီးလန်းကအဓိကမဟုတ်ဘူးအချိန်ကအဓိကမဟုတ်ဘူးဒါနသီလဘာဝနာအလုတ်တွေလုတ်ဖြစ်နေဖို့ကအဓိကပဲအဲ့ဒီလိုအဓိကဒါ ਉਹ ပဲအဓိကထားပြီးတော့အဲ့ဒီလူရင်းရအောင်ကြိုးစားတာဒါတကြောင်းကြီးတော့လမ်းပဲတခြားတွေအဓိကထားတာတွေကလည်းမစွန့်နိုင်တဲ့အခါကျတော့ရှိတယ်ဒါကိုအချင်းချင်းထဲမှာပဲအတွင်းကအတွင်းထဲမှာလည်းဒီတိုင်းပဲအမြဲတမ်းယောဂီထဲမှာလည်းပုံကိုအဓိကထားတာတွေရှိတယ်ဒီလမ်းနေအချိန်ဒီအဓိကထားတာရှိရဲ့အဲ့တော့ကို့အချင်းချင်းထဲမှာ ਉਹ ပဲအလုတ်ကိုအဓိကထားတတ်အောင်လို့လေ့ကျင့်ပြီးတော့နားလည်မှုမှန်မှုလောက်ရမှန်နေဖို့ပုံကိုဆွတ်ဆွဲတာအဓိကမဟုတ်ပုံကိုတော့အဖွဲစည်းလို့ဆိုတာတော့ဒါနိုင်ငံရေးပါတီတွေတောင်မှပြောဆိုခံရတာပဲဆိုတော့ဒါကတော့ရှောင်လို့ရမှာမဟုတ်ဘူး။ဒါပေမဲ့ကိုကအဲ့ဒါကိုအဓိကမထားရင်ပြဿနာမဟုတ်ဘူးပေါ့။ကိုကကိုအဓိကထားနေရင်တော့ကိုအဓိကထားနေတဲ့ပုံကိုအသက်ကြီးတာငယ်တာမဲတာဖြူတာဝါတာပိန်တာကိုတစ်ဖက်သားထိုးနေရင်ကိုကခံနိုင်မှာမဟုတ်ဘူး။ကွာဒါအဓိကမထားတော့ကိုဘဒုဘဲဝါဆိုတာသူတစ်ပါးဘဒုဘဲဝါဆိုတာလေကိုအသက်ကြီးတာငယ်တာသူတစ်ပါးအသက်ကြီးတာငယ်တာလေကိုချမ်းသာတာမချမ်းသာတာလေကျမ်းမာတာမကျမ်းမာတာလေသူတစ်ပါးချမ်းသာတာမချမ်းသာတာလေကျမ်းမာတာမကျမ်းမာတာလေဒါတွေကိုအဓိကမထားဘဲနဲ့ဒါတွေကိုကုလို့ဖြစ်အောင်
ပြုလုပ်ဖို့ပဲအဓိကထားမယ်ဆိုရင်အဓိကမထားတော့ပြဿနာမဟုတ်ဘူးပေါ့ကုလိုပဲအဓိကထားတော့ကုလိုရတယ်စည်းကမ်းလိုက်နာဖို့ပဲအဓိကထားရင်ဒါစည်းကမ်းလိုက်နာနိုင်မယ်ဒီမှာတော့စည်းကမ်းမှမဟုတ်ဘူးဝိနည်းမှမဟုတ်ဘူးတုတ်တန်ရောအဘိဓမ္မာရောခန္ဓာဒုယဝိပဿနာဒုယသုံးလို့ရတာမှန်တယ်မြောက်စည်းကမ်းတစ်ခုတည်းသုံးတာမဟုတ်အကုန်သုံးတာပေါ့အစည်းအဝေးမရှိတာကိုလည်းခွင့်လွှတ်ခြင်းအပြင်ကုလိုဖြစ်အောင်သုံးတယ်အဲ့တော့တရားအလုံးမှမဟုတ်မလုတာကိုလည်းမလုဘူးဆိုပြီးတော့မဆုတ်ကြိမ်ပဲနဲ့ဒါအခုမလုလဲနောက်လုမှာပဲဆိုတော့နားလည်မှုနဲ့ပေါ့ဒါမဖြစ်နိုင်ဘူးဆိုရင်တော့ဒါမှားသွားပြီပေါ့လေအခုပြစ္ဆုတ်ပံကိုပဲကြည့်ပြီးတော့ဆုံးဖြတ်ရင်တော့မှားသွားပြီပေါ့။ဒါဆိုတော့အခုမိုက်လို့နောက်မိုက်မယ်လို့ပြောလို့မရအောင်အခုလိမ်မာလို့နောက်လိမ်မာပဲပြောလို့မရအောင်အခုရှင်နေလို့နောက်လည်းရှင်နေမှာပဲလို့တော့ပြောလို့မရအောင်ပြောလို့မရတော့မပြောဘူးပေါ့။ဒါသိကြတာတော့ဒီတရားလုံးနဲ့ပတ်သက်နေတာဖြစ်တဲ့အတွက်ဟောလုတဲ့လူတွေနဲ့ပတ်သက်လာတော့ဒီလောက်ကစွန်းတော့တရားရဲ့စွန်းအကြောင်းအနည်းနဲ့မြန်တော့လှုပ်လာမှာပဲဆိုတော့အမှန်တရားကိုအာကိုပြီးတော့ဆွဲခေါ်တာမျိုးပေါ့ဆရာတော်ကဒါမလှုပ်လဲရတယ်ဆိုပြီးတော့မလှုပ်တော့အားပေးတာမဟုတ်ဘူးဒါကိုယ့်ကိုလိုရဆွဲယူတာတွေကတော့အများကြီးပေါ့ဒါဆရာဘက်ကတော့မလှုပ်လဲဒါနောက်လှုပ်လာမှာပဲဆိုပြီးတော့ဟောကိုယ့်ကိုလှုပ်တာကောင်းတယ်ဆိုပြီးတော့တတ်နိုင်တယ်လားမခိုင်းကျင်ဘူးခိုင်းလို့လှုပ်ရင်မခိုင်းနိုင်ရင်လှုပ်မှာမဟုတ်တော့အများရန်ခိုင်းနေရမယ်ဆိုတော့ဒါတိရစ္ဆာန်လည်းမဟုတ်လူဆိုတာအဋ္ဌဉာဏ်ရှိတော့လူကိုလူတယောက်ရဲ့ရည်ချင်းရှိလာအောင်လေ့ကျင့်ပြီးတာကောင်းတယ်လူကိုတိရစ္ဆာန်လုံးလေ့ကျင့်ပြီးုံနဲ့လည်းဒါမပြည့်စုံနေဘူးပေါ့ခလေးတွေဆိုတော့လည်းဒါခံရတာမျိုးတော့ရှိတာပေါ့မရတာယူရအောင်ဇွတ်ခိုင်းနေလည်းမဟုတ်သေးဘူးပေါ့ခိုင်းတာကိုပင်လည်းမဟုတ်သေးဘူးတော့နီလန်ပေါင်းစုံကိုတုံးတအောင်လို့ကျူးစားတာတော့ရိတ်တမှာတော့လွတ်လပ်တော့အဲ့ဒါကိုသဘောကျတာတွေကအများကြီးရှိတယ်။အနေငယ်ကြတာတရားသူကအမေရိကမှာဒီတခြားဗုဒ္ဓဘာသာပေါ့ဇန်ဗုဒ္ဓဘာသာကိုတစ်နှစ်လောက်လေ့လာထားတယ်ဆိုတော့သူကဒီမှာနေငယ်ကြတာတွေဒီလိုတရားပြမယ်။ဆရာကလက်ခံတာပေါ့။ဒါလက်မခံလို့လည်းမရဘူး။ဒါသူ့ရဲ့ကောင်းတာပဲလေမကျင့်တာတဲ့ဆိုင်တော့ကျင့်တာကောင်းတာပေါ့မကျင့်တာတဲ့ဆိုင်တမထာကောင်းတာပေါ့တမထာတဲ့ဆိုင်တော့ဥပဒနာကောင်းတာပေါ့အဲ့တော့ဘလို့ပဲဖြစ်ဖြစ်ကျင့်ကြံအထုတ်နေရဆိုတော့ကကောင်းတာတင်ပြီးတော့လဲကိုတတ်တာတင်တာဥပဒနာမှာမတတ်ပဲဥပဒနာတင်လို့မရဘူးအဲ့တော့ကိုတတ်တာတင်ပြီးတော့ဒါကလည်းကောင်းတာလောက်တာဆိုတော့သူကပတ်ဆံယူပြီးတော့လောက်တာမျိုးဆိုရင်တော့အဘိကိုလည်းရောပြီးတော့ပြစ်ဖြစ်နေတာပါဒါစေနာနဲ့လောက်တာဆိုတော့ဒါလက်ခံပြီးတာပါဟိုနီလန်ကတော့ထရဝါဒလို့ပြည်စုံမှာမဟုတ်ပြင်မဲ့တစ်ဖက်ကလည်းဒါသူကစေနာနဲ့လောက်တာဆိုတော့ဒါသူနားလည်တဲ့တရားကိုပြတယ်လို့ပေါ့။နောက်ဝိပဿနာနားလည်ဝိပဿနာပြမှာပေါ့။ဒီလိုနားလည်မှုနဲ့လက်ခံပြီးတော့လောက်ခင်ပေးတာ
ပြီးတော့ဒါပဲပြတာမှမဟုတ်ဘူးတစ်ဖက်မှာလည်းချက်စရာတော့လူထရားဝရတရားပြတဲ့နိုင်ငံခြားသောဘုန်းကြီးတွေလည်းရှိနေတာပဲဆိုတော့ဒါသူ့အကြိုက်နဲ့တူပေါ့အားလုံးကဝိပဿနာပဲကြိုက်မယ်လို့တော့ပြောလို့မရအောင်အဲ့တမင်တကာကြီးကိုဖြစ်ခြင်းတဲ့အတိုင်ပုံမသွင်းမှုပေါ့အာသူထိုင်တဲ့သူကံပဲဆိုပြီးပြက်လည်းမထားဘူးအဲ့ချားတွေကအလိုက်တင်လေကိုတဘောနဲ့မရမကကျိုးဆွဲတာလည်းမဟုတ်ဘူးဒီတိုင်းလွတ်ထားပြီးတာလည်းမဟုတ်ပဲနဲ့ချားတွေကလုံယုံတက်တက်ဖြစ်အောင်မလုံလဲဒါမလုံယုံတက်တက်ဖြစ်အောင်လို့ကျူးစားတော့အများအောင်လည်းသင်မေးတာတော့သင်ယူတဲ့လူကလည်းဒီလိုနီးလန်းကိုသုံးနိုင်အဆင်ပြေတာပေါ့လုံတော့လည်းလုံယုံတက်တက်ဖြစ်တော့လည်းတွေ့ကြုံတက်တက်မဖြစ်တာတွေကိုလည်းမတွေ့ကြုံတက်တက်ဒီလိုမှန်မှန်ကန်ကန်သုံးတက်သွားဖို့လူရင်းမယ်ဘာလို့သုံးတာကအဓိကမဟုတ်ဒါဒီလိုနီလမ်းမဆိုပြီးတော့ဒါမဆုတ်ကံပဲနဲ့နီလန်းနေအများကြီးတဲ့က300နီလန်းတစ်ခုအနေနဲ့သုံးတောင်းလို့တင်ပေးတာကိုကဆုတ်ကံလိုက်ရင်မှားမယ်အဲ့ဒီမှားကိုပြင်နိုင်ရင်အောင်မြင်မှုရရှိမယ်တော့မပြင်နိုင်ရင်ကိုယ်မှားနေကိုပဲကိုလုပ်တဲ့အလုပ်ကိုကိုယ့်ရဲ့ကုတို့ကိုယ့်ရဲ့အကုတို့ကပဲဒါစီးတယ်။အောင်မြင်မှုမရတာအများစုကအဲ့ဒါပဲ။ဒါတော့ကောင်းတာတွေဒါတော့လုံနေကြတာပဲ။ဘုရားတည်တယ်၊ကျောင်းဆောက်တယ်။တရားဟိတာဖွင့်မယ်။အဲ့တော့လုံနေကြတာအများပြရှိတာပေါ့မြန်မာနိုင်ငံမှာ။ဒါပေမဲ့လုံပင်မဲ့လည်းအဲ့လိုကိုယ့်အကုကိုယ်တာတရားအကုရမယ်အစားပေါ့။ကွာကိုကိုတော်မစွန့်နိုင်လို့ငါတိတယ်ငါတတ်တယ်ဆိုတော့အယူဝါဒကြီးကိုမစွန့်နိုင်တော့အဲကိုယ့်ရဲ့အယူမှားနဲ့ကိုပဲလုံးတလောက်ခီးမရောက်ဘူးဖြစ်တယ်ဒါရီကဒီလောကထဲဝင်ပြီးတော့အလုတ်လုတ်လို့တွေ့လာတဲ့နားလည်လာတဲ့နားလည်မှုပေါ့ကိုနားလည်ခြင်းလို့နားလည်နေတာမဟုတ်ဘူးလက်ရှိဖြစ်နေတာပေါ့ဒီလိုဒါနသီလဘာဝနာလုပ်တယ်ကိုလုပ်တဲ့အခါကျတော့ကိုလိုလုပ်တဲ့လူတွေနဲ့ပတ်သက်လာတယ်ကိုတရားဟောတော့တရားတရားဟောတဲ့ဆရာသမားတွေနဲ့ပတ်သက်လာတယ်အဲ့ဒီခါမှာကိုတွေ့ကြုံရတဲ့အသိတွေပေါ့ကိုမှသိတာမဟုတ်ဘူးသူလည်းသိမှာပဲသူ့အကြောင်းကိုသိတယ်ဆိုရင်ကိုအကြောင်းလည်းသူသိလာတာပဲဒီဒီနေရာအကြောင်းကိုကသိလာရင်အဲဒီရဒဂါမတွေကလည်းအဲဆရာတော်အကြောင်းတပါးတရားဟိတာအကြောင်းသိလာအပြန်အလှန်ပေါ့ဒါကိုယ့်ပဲကြီးပဲမဟုတ်ဘူးဟောကိုယ်ပဲသိတယ်လို့ပြောလို့မရဒီလိုအကြောင်းတရားပြုလို့ရင်အကျိုးတရားဖြစ်တာအချိန်ကအဓိကတော့မဟုတ်ဘူးပါဒါတော့ထိုင်နာကြကြထိုင်တာမထိုင်တာကလည်းအဓိကတော့မဟုတ်ဘူးအဓိက
ီလိုနားလည်ပြီးတော့ကောင်းမှုကုလို့လုပ်နေဘွားအဓိကနားလည်မှုမှန်မှုနဲ့ကြည့်လို့မှုတိုင်းနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်တဲ့အကျိုးတရားတိုင်းနဲ့ပတ်သက်ပြီးတော့မှန်မှန်ကန်ကန်နားလည်နေဖို့နားလည်တဲ့အတိုင်းကြင်ကြာထုံနေဖို့ဟာအဓိကပဲ။အဲ့တော့ကြာကြာမထိုင်နိုင်ရင်လည်းကိုယ့်အကိုရင်းညာလျှောက်လို့ရတယ်၊ထိုင်ကုန်မှထိုင်လို့ရတယ်ဒီကနားလည်မှုနဲ့လုံရမှန်ကန်မှုပဲကိုအမကိုပြင်မှုပဲဒီလိုနားမလည်တာဒီလိုမလုံတာဒါတွေကိုကတရားကိုပြီးတော့ပြုပြင်နေမှုကိုယ်နားလည်မှုနဲ့လောရအမားတွေကင်းစင်သွားတော့မှမှန်ကန်တဲ့နားလည်မှုနဲ့ပြုလုပ်မှုအသုံးချရင်းနဲ့နားလည်မှုအမားတွေလောရအမားတွေကိုလုံးဝဆွတ်လွတ်သွားနိုင်တဲ့အခါကျမှဒီမှန်ကန်တဲ့နားလည်မှုနဲ့ပြုလုပ်မှုဟာကိုယ်ပိုင်ဖြစ်သွားสุบามิรเตียทานကောင်းကိုထိုင်တော့ကိုနားလည်တယ်လို့ပဲထိုင်ရမှာပေါ့အဲ့ဒါကတော့လုံနေကြအောင်အခုကတော့ဆရာသမားအကူကြီးနဲ့ထိုင်တော့အဲ့ဒီအကူကြီးကိုယူတတ်အောင်ကြိုးစားကြည့်ပေါ့ဆရာတော်ပေးတဲ့အကူကြီးကိုယူတတ်အောင်ယူတတ်မှလည်းပြန်ပြီးတော့ပေးတတ်တာဆရာတော်တို့လည်းဆရာသမားတွေရဲ့အကူအညီကိုယူတတ်လို့ပြန်ပေးတတ်တာကိုယ်ကမယူတတ်ရင်ပြန်ပြီးတော့တရားပြလို့မရယူတတ်အောင်ဘလို့ချင်တာလုပ်နေရင်တော့ဒါအကူအညီယူတာမဟုတ်အဲ့တော့အကူအညီဆိုတာလည်းဒါပေးလို့ရလို့ပေးတာပါဆရာတော်ဒီလိုလုပ်ပြီးတရားတွေဟောလာတာ16နှစ်ကျော်ရှိပြီလုပ်ပါများတော့လေလုတ်တက်သွားတာပဲရိတ်တာဖွင့်တော့လေဒါယောဂီတွေကိုကူညီတာပဲဒါကိုယ်တိုင်လက်တွေ့လုပ်ကြည့်တော့မှကူညီကြည့်တော့မှအမျိုးမျိုးကူညီတတ်လာမလုပ်ရင်သိမှာမဟုတ်ယောဂီတွေအတွက်အကူအညီဒုက္ခရောက်တဲ့လူတွေအတွက်အကူအညီမဖြစ်ဘူးဆိုရင်ဆက်မလုပ်တော့ရိတ်တာတွေဆက်မဖွင့်မယ်ဖွင့်ပြီးသားတွေပါပိတ်ပလိုက်တော့ဒါဆရာတော်ကစွန့်ရဲတဲ့တတိရှိတော့ဘာမှမစွန့်နိုင်ကြတော့မရှိဘူးစီပွားရေးလည်းစွန့်ခဲ့တာလူဘဝလည်းစွန့်ခဲ့တာမိဘတငယ်ချင်းလည်းဒီလိုပဲစွန့်ခဲ့တာပဲလိုရရင်တော့
အာနာလို့ဆက်လုပ်ဆရာအကြောင်းတော့မရှိဘူး။မကောင်းရင်တော့စွန့်မှာပဲ။အကောင်းရင်လည်းလုံမှာပဲ။အဲ့လိုတတ်သိရှိဖို့ကြိုးစားရမယ်။မကောင်းလည်းဆက်လုံနေတော့ကောင်းတာလုံးလို့မရအောင်အားရင်ပြင်ရမယ်မပြင်ရရင်အမားတွေပဲဆက်လုံနေရမယ်သုံးယုံတက်တက်သုံးရမယ်ကိုယ်ကြောင့်ကိုသိအောင်ကြိုးစားမယ်သူများကိုစိတ်ဝင်စားနေရမှာမဟုတ်ဘူးကိုယ်ကြောင့်ကိုမသိလို့သူများအကြောင်းမသိတာကိုယ်စိတ်ကိုအကဲခံမယ်သူများစိတ်မဟုတ်ဘူးကိုယ်စိတ်ကြောင့်ဒီသူတို့စိတ်ကိုလည်းသိတယ်တတိယမပြတ်ရှိနေရမယ်တတိနဲ့နေရမယ်တတိလည်းလွန်းနဲ့မိလျော့နေရမှာမဟုတ်ဘူးတတိထားမှာလည်းကိုလှုပ်တာကိုပြောတာကိုတွေးတာတွေဒီစုပံပြုလုပ်မှုအကြောင်းတရားတွေနဲ့ကိုယ်မှာဖြစ်ပေါ်တဲ့အကျိုးတရားတွေကိုလားသတိထားမယ ဒီနေ့ရှင်သန်နေထိုင်ရမယ်တငါငါဆိုတဲ့အထင်မှားကြီးရှိနေတာကတတိမရှိလို့ပါပဲရမတိမှုနဲ့အဝိဇ္ဇာနဲ့ပေါင်းများစွာရှင်သန်နေခဲ့တာအကျိုးမရှိပါဘူးအခုလိုမှန်ကန်တဲ့တတိတရားတွေအတိတရားတွေနဲ့
အဓိပ္ပာယ်ရှိရှိတန်ဖိုးရှိရှိရှင်တန်နေထိုင်တတ်အောင်ကြိုးစားပါတရားကတန်ဖိုးရှိတော့တရားနဲ့ရှင်တန်နေတယ်ဆိုလဲကိုယ့်ဘဝရဲ့တန်ဖိုးကကိုပြုတဲ့ဒါနကိုစောင့်တဲ့သီလကိုကျင့်တဲ့ဘာဝနာတွေရဲ့တန်ဖိုးဖြစ်သွားပါတယ်မင်္ဂလာဒီစနေငံကဒူတင်စရာတော့ဆိုရင်သူကစာလဲတတ်တယ်လက်တွေ့လဲကျင့်တယ်ကျင့်တော့လဲသူကတရားပဲကျင့်တာမဟုတ်ဝီနည်းလဲစောင့်တယ်တုတ်တန်တရားတွေလဲနားလေတယ်ပြောဟောတယ်တမထဥပဒနာလည်းကျင့်တယ်ဆိုတော့ဣရိကသုံးဘုံအာဂုံဆောင်ထားဆောင်ထားတယ်လို့မျိုးသူကကြတော့လက်တွေ့ကျင့်ကြံနေတာအလွတ်တော်ရအလွတ်တော်ရကြမှာရမယ်ဒါပေမဲ့လက်တွေ့ဝိနည်းတော်တွေကိုလက်တွေ့လိုက်နာကျင့်သုံးနေတာတုတ်တန်တရားတော်တွေကိုလည်းကိုယ်ကသိရှိပြီးတော့လိုက်နာကျင့်သုံးတယ်အဘိမာတရားတွေကိုလည်းကိုယ်မပယ်ဘဲနဲ့တုတ်တန်ကိုကြိုးစားတယ်ဆိုတော့ဣရိကသုံးဘုံရဲ့အကျင့်တွေကိုစောင့်ထားတယ်လို့ဆိုတော့တန်ဖိုးရှိတာ။မင်းကတော့ဒီရိုးကြောအသွေးသားပဲ။တန်ဖိုးထားတာချင်းကွာတော့ဘဝချင်းလည်းကွာသွားတာ။အလုတ်ချင်းကွာလို့ဘဝချင်းလည်းကွာချတာ။တန်ဖိုးရှိတာတန်ဖိုးထားတော့ကိုယ့်ဘဝလည်းတန်ဖိုးရှိတယ်ကိုယ်ပတ်စံတံမိုးထားရင်ကိုယ်တံမိုးကပတ်စံပဲဖြစ်နေလိမ့်မယ်နေရာကပတ်စံဝယ်ထည့်စဉ်းစားနေရတယ်အများကြီးရှိပါတယ်ပတ်စံရဲ့ကြီးကျွံဖြစ်နေတဲ့သဘောပါပဲတကယ်ကြတော့ပတ်စံကိုလူတွေကတတ်မှတ်ထားတာကိုတတ်မှတ်ထားပြီးတော့ကိုတတ်မှတ်ထားတဲ့ပတ်စံရဲ့ကျိုးဆွေးရကနေရတယ်ဝေကြီးအတွက်လှုပ်လှုပ်နေတယ်ဆိုတော့တနာစရာကောင်းပါတယ်အသိဉာဏ်ရှိတဲ့လူဘဝကအသိဉာဏ်မရှိတဲ့ပတ်စံရဲ့ခိုင်းစရာလုံနေရတယ်ဆိုတော့ပတ်စံမရှိမဖြစ်လို့ထင်မှားနေတာလေအင်မတန်ကြီးမားတဲ့အမှားပါပဲတော့မှားနေတာကအပြစ်တင်ရမှာတော့မဟုတ်ပါဘူးပြုပြင်ရမယ်မားတော့လက်ခံပြီးတော့အမားကင်းအောင်ကြိုးစားရမယ်မားတာမဆမ်းပါဘူးဒါဆရာတို့လည်းမားခဲ့တာပါပဲပြင်နိုင်ဖို့ပဲရည်ကြည်တယ်စကားတွေဂယူဆိုင်နေလဲမှားတာပဲစကားဆိုတာလူတွေကပြောတာပေါ့လူတွေသတ်မှတ်ထားတာလူပြောသူပြောဂယူဆိုင်နေပူတော်မှယူတွေ့ရကြတယ်
ကိုယ်လည်းလူပဲကိုယ်လည်းလှုပ်ရှင်တာရှောက်လို့ပြောကျင်တာရှောက်ပြောရလို့တခြားလူတွေလည်းဒီလိုပဲပေါ့လူတစ်မျိုးမလူတစ်မျိုးအမျိုးမျိုးရှောက်ပြောနေမှာအဲကြောင့်လည်းဖရာဟောကိုလက်ခံပြီးတော့လူပြောသူပြောအဓိကထားနေမှုကိုစွန့်ရတယ်ဒါအမှားပြင်ရတယ်ဆရာတို့ဒါမှမဟုတ်ရင်လည်းဒုက္ခတဲ့လူတွေကိုကူညီတဲ့အခါကျတော့ဒါမှမဟုတ်ရင်လည်းအများကြီးပတ်သက်တော့လူပြောသူပြောစကားတွေကတော့မပြတ်ကြားနေရပါတယ်ဒါတွေကိုကိုယ်စိတ်ထဲမှာမထားတော့လဲအဆင်ပြေတယ်စိတ်ထဲထားလိုက်ရင်ဘလို့မှအဆင်ပြေမှာတော့မဟုတ်ဘူးပြောတဲ့လူကလည်းအဆင်မပြေဘူးအဲ့တော့ကသူ့လိုပဲဒါတွေကိုအဓိကထားလိုက်ရင်ဒီလိုပြောဖို့နေတာအဓိကထားလိုက်ရင်စကားကိုအားကိုးလိုက်ရင်ကိုယ်လည်းအဆင်ပြေမှာမဟုတ်တော့အဲ့တော့မပယ်တဲ့အနေနဲ့အသုံးချတယ်ဒါမဲ့မညစ်တွယ်စီပဲနဲ့တုံ့ယုံတက်တက်ဖြစ်အောင်ကြိုးစားပါတယ်အဲ့တော့တုံ့တက်ရင်တော့ကုလိုဖြစ်တယ်မတုံးနိုင်အကုလိုဖြစ်တယ်အဲ့ကုလိုဖြစ်အောင်တုံးတတ်စေဖို့ကုလိုဖြစ်အောင်ပြောဆိုတတ်အောင်လို့ဒီကျင့်မိတာပါအာယုန်နေနောက်ကိုမလိုက်နဲ့ဒါကိလေသာဖန်ဆင်းထားတဲ့အာယုန်ကံ30ပုံဆိုတာကံအကျိုးပေးပါပဲလောဘဒေါသမောဟတွေနဲ့အလောဘဒေါသမောဟတွေကပြိုင်ဆိုင်အကျိုးပေးနေတာကိုယ်ခန္ဓာရအမျိုးမျိုးစိတ်ကမျိုးမျိုးဖြစ်နေရလေကံစီမံနာခံနေရတာကိုလို့တာကိုပြောတာကိုတွေးတာတွေကိုလုတ္တံကိုကြိုးစားတယ်လို့စွန့်တံအောင်မှကြိုးစားပါစွန့်လို့ရမှာကတည်ကြတယ်အလုလုဖို့ပညာသင်ပေမဲ့
အလုလောဘဝမတိကြရပါဘူအခုလိုဖြစ်လောက်တောင်ကြိုးစားပါလောက်တဲ့အလုပ်ဆိုတာလေထုံတန်းစင်တာအတိုင်းလောက်တာတော့ကိုအားကိုကိုတာဆိုတော့အားကိုရမှားနေတဲ့အတွက်ကိုဖြစ်ချင်တာဖြစ်ဖို့မသေးကြဘူးဘယ်လောက်နေရမယ်ဆိုတော့မသေးကြဘူးတရားကိုရင်တော့သေးကြတယ်အဲဒါကြောင့်လည်းမသေးကြတာမှလမ်းမဆုံးမဲနဲ့တည်ကြတဲ့တရားကိုတတ်ဖို့အရေးကြီးပါတယ်ကိုစိတ်တင်းနာလျှော့တာကိုသိနေရမယ်တင်းနေပြန်လျှော့နေရမယ်လျှော့ပြီးတယ်ဆိုတာကိုကအလျှော့မပြီးတော့မလျှော့တတ်ဘူးဖြစ်နေတာအဲ့ဒါကြတော့အစင်မပြေဘူးဆိုတာမလျှော့လို့ပဲသူကလည်းမလျှော့ကိုကလည်းမလျှော့ဆိုတော့ဆက်ဆံလည်းအစင်မပြေဘူးရောင်းဝယ်လည်းရောင်းဝယ်မဖြစ်ဘူးပေါင်းလည်းရေရှည်ပေါက်လို့မရအောင်အကူလုတ်တာကိုစွန့်တောင်းကိုလုတ်တာလုံမန်းတည်ပြီးတော့စွန့်လွတ်တောင်းကိုကြိုးစားပါအကျော်ရည်လည်းဒါအကျော်ရည်ကိုသတိထားပြီးတော့တင်းနေပြန်လျှော့ရမယ်မျက်စိမိတ်တဲ့နေရာမှာလည်းအားမဆိုင်ပါနဲ့အตาလေးပဲမိတ်ထားပါမျက်စိကိုတုံးတဲ့နေရာမှာအားမပါစီပါနဲ့အားပါတာကိုပမ်းပန်းသိရမယ်ဒါဆိုရင်တက်တာပါလေအင်းအားကိုချွေတာတဲ့တဘောပါပဲဘလိုပဲတင်းထားတာတွေကိုရှော့တက်ဖို့ကြိုးစားမယ်တင်းမောကလွယ်ပါနဲ့အားဆိုင်ဖို့ကလွယ်ပါနဲ့ပြန်လျှော့တတ်ဖို့ကခက်ခဲပါနဲ့
ဒါလုံယုံတက်တက်ရေရှည်ပြည့်လုတ်တတ်စီဘူပဒီလိုမှန်ကန်တဲ့နားလည်မှုနဲ့လောက်ရက်တွေကိုတမိုးထားပြီးတော့အတုံးချတတ်အောင်ကြိုးစားပါကိုတမိုးထားမှလည်းကိုပိုင်ဖြစ်တာပါနားလည်မှုအမှားတွေလောက်ရအမှားတွေဒါတွေကိုယ်ပိုင်ဖြစ်နေတယ်ဆိုတာကတော့
ูมันเล่าลูกเลยดีเล่าดีดีลูกน้าเลยมูเลยกูไปมาพิจารณาကိုယ်လောက်တာကိုရပါတယ ဒါဒီလိုလှုပ်လို့ရဖို့မလွယ်ပါဘူးသူပြောသူပြောနားထောင်မှုတာလွယ်ရပါလောကီလှုပ်နေတာလှုပ်ဖို့လွယ်ရပါဒါလုံမှလည်းတဘောပေါက်တာပါအလုတ်ကတင်ပြီးသွားမှာပါလုံရင်းနဲ့တင်ယူတာကိုအဓိကထားပါစကားတွေဘယ်မှာမဟုတ်ပင်မဲ့စကားမှလည်းမဆုံးပါနဲ့
ကောင်းတဲ့အကြောင်းတရားတွေကိုပြည့်လို့ရုံတက်တက်ဖြစ်အောင်ကြိုးစားပါအားမဆိုင်ပါနဲ့အားပါနေရင်လည်းတည်အောင်တည်ထားပြီးတော့ပြန်လျှော့ပြီးပါကွာကူကူတာမဟုတ်ပဲနဲ့ဖြစ်လို့မှုအကြောင်းတရားတွေနဲ့ဆံရအကျိုးပေးတွေပဲရှိတယ်ဆိုတာလက်ခံပြီးတော့ကောင်းတဲ့အကြောင်းတရားတွေကိုလွတ်လွတ်လပ်လပ်ပြည့်လုံတတ်အောင်ကြိုးစားပါဒါကုတယောက်တည်းလောက်ရတာမဟုတ်ပါဘူးစုပေါင်းပြီးပြည့်လောက်ရတာဖြစ်တဲ့အတွက်ကုတစ်ဖက်တည်းမကြည့်ပါနဲ့ကိုပဲအကျိုးရှိတာမဟုတ်ပါဘူးအများအကျိုးဆောင်ရွက်ခြင်းပါအမှန်တရားအတွက်အလုပ်လုပ်တာပါအဲ့တော့အမှန်တရားပြည့်ပြည့်စုံပါနဲ့အကြောင
ကောင်းမှုကုသိုလ်အများအားလုပ်ရတာခက်ခဲပဲပဲလေလုပ်ရင်ဖြစ်ပါတယ။လုပ်ရင်းနဲ့တင်ယူပါ ဒါစိတ်ချရတယ်။အလုတ်ကတင်ပေးသွားလိမ့်မယ်။ဒါမှကိုယ်လည်းအလုတ်နဲ့ပြန်ပြီးတော့တင်ပေးတတ်မှာပါ။တရားရှင်းတယ်ဆိုတော့လေဒီလိုလုံနေနေတယ်ပဲဒီလောက်ကပဲဘုဖြစ်ချင်တာဖြစ်အောင်လို့အကျိုးပေးတာပါဟောဒီဇိုင်းမမတ်လုံနေပို့တာလိုပါတယ်တရားနဲ့နေတယ်ဆိုတော့လေနားလည်မှုနဲ့လောက်ရမှန်ကန်နေဖို့ပါပဲတရားနဲ့နေတာကအန္တရာယ်ကင်းပါတယ်အကျိုးလည်းများပါတယ်လောကဒေါရမောနဲ့နေရင်တော့အန္တရာယ်ကြီးတယ line တင်လေလောက်ပါဒါတက်တာတယ်တက္ကံကနဲ့လုံနေဒါစိတ်ယောဂါတယ်လို့ပေါ့လောက်ရတဲ့လူမပြောနဲ့မြင်ရတဲ့လူလည်းမတက်တာအလိုက်တင်လေလောက်သွားတော့လောက်ရတာမတက်တာရင်တော့မှလောက်တဲ့လူကတက်တာပါနဲ့ကိုစိတ်ဓာတ်ကိုထိမှာတည်ငြိမ်အောင်ဆင်ခြင်အောင်ကြိုးစားပါတယောက်ယောက်ကိုတစ်ခုခုထိနေရတာက
ုလုံမှုကိုယုံကြည်ရတာပါလှုပ်တဲ့ပုံကိုမလမ်းမဆုံမှနဲ့လှုပ်တဲ့နေရာတွေအချိန်တွေအချိန်တွေဒါတွေကအသုံးချမှာပါဒီလိုကုတို့ကောင်းမှုအလုပ်အတွက်အသုံးချမှာတွေပါပြုလုံမှုကအဓိကကြပါတယ်ဒါအလုတ်ကိုအသက်သွင်းတာပါမှန်ကန်မှန်မှန်ကန်ကန်နားလဲတဲ့အလုတ်ကိုနားလဲခြင်းလို့နားလဲတာမဟုတ်ဘူးပြီးတော့မှန်မှန်ကန်ကန်လုံယုံတက်တက်ပြုလုပ်ခြင်းကိုအသက်သွင်းတာပါဘုရားရှင်ပြိပရိဒါနာကိုထမ်းဆောင်တာပါလောကတန်မှုရှိပါတယ်ကိုလှုပ်တလောက်လှုပ်လာနိုင်ပါလိမ့်မယ
ာပြီအမြဝေပါမယ်ဒီလေတနားကြီးပြန်စားပါမယ်ကျွန်တို့ဒီနိဗ္ဗာန်ချမ်းသာအတွက်ယေရှုရဲ့နိဗ္ဗာန်ချမ်းသာအတွက်ယေရှုရဲ့ယခုချိန်ထိပြုလုပ်ခဲ့တဲ့မြဒါနာကုသိုလ်သတိကြရမြသတိရေမြသီလကုတုသီလကုတုဝါမြထုတ်ကြရမြဝါမြထုတ်ကြရမြတမထဥပဒနာကုတုတမထဥပဒနာကုတုဟိကုတုကောင်းမှုအလုံးတို့၏ဟိကုတုကောင်းမှုအလုံးတို့၏ဘုဘာကကိုဘုဘာကကိုကလောမြုန်နေကလောမြုန်နေဓမ္မခန့်ချီရောဓမ္မခန့်ချီရောတေယတ္တစခံဘွယ်နှင့်တေယတ္တစခံဘွယ်နှင့်ဘတ္တတမယရုန်၏တကွာဘတ္တတမယရုန်၏တကွာလူနတ်ပြည်မှာသတ္တဝါအလုံးတို့အားလူနတ်ပြည်မှာသတ္တဝါအလုံးတို့အားမြာပေးဝေပါ၏မြာပေးဝေပါ၏ယခုချိန်ဒီပြုလုပ်ခဲ့တဲ့မြာယခုချိန်ဒီပြုလုပ်ခဲ့တဲ့မြာကုသိုလ်ကောင်းမှုအလုံးတို့၏ကုသိုလ်ကောင်းမှုအလုံးတို့၏ဘုဘာကားကိုဘုဘာကားကိုကျွန်ုပ်တို့နှင့်ကျွန်ုပ်တို့နှင့်တရုတ်တမယရရှိ၍တရုတ်တမယရရှိ၍ဝမ်းမြဝမ်းသာဝမ်းမြဝမ်းသာတရုခွန်နိုင်ကြပါစေတရုခွန်နိုင်ကြပါစေကုသိုလ်